အလုံးမဲမင်္ဂလာပါရှင်ဆရာကိုရှားရဲ့မြုံငီ7ကနေပြီးတော့73အထိကိုဖတ်ပြချင်ပါတယ်နားဆင်ကြည့်ကြပါအောင်ရှင်မြုံငီ7ညကိုထိုးခွဲပြီးမနက်ခင်းတစ်ခုပွင့်အားလာပုံငါကလေးတကောင်ဟာစောင့်ကြည့်နေခဲ့တယ်နက်ခင်းတွေတိုင်းဟာညနေခင်းတွေစီတွေ့အေးစွာလေးလံထိုင်းမိုင်းစွာတဖြည်းဖြည်းချင်းရွှေ့သွားပေါ့ငါကလေးဟာဘာတခြင်းမှမဆိုပဲဓာတ်ကြိုးပေါ်မှာတွားနာနေရောတယ်တိမ်တွေအုပ်စုဖွဲ့ပြန်တန်းသွားကြတာကိုကြည့်ရင်ပဲပြောင်းနှမ်းဝါတို့တိုးတိတ်စွာငြိမ်သက်စွာရက်တန့်ကြံရစ်ခဲ့လေပြီတောင်ရခင်းလေးအပြစ်မဆိုအခြားသောအရက်တွေစီမရွှေပြောင်းချင်တော့တဲ့အလံတိုင်းထိတ်ကအလံလိုတဖြတ်ဖြတ်လွင့်ခါနေတော့တယ်မုံတေတေညထေထေကဖေးဆိုင်လေးဒလဟောစီစဉ်နေတဲ့လမ်းမပေးရှိုးသားစွာလိမ်မာစွာမတ်တမမတ်ရက်နေတယ်ကဖေးဆိုင်လေးဟာမိုးမိနေသူကြောင်တကောင်သူ့ခန္ဓာကိုယ်ပေါ်မှာပင့်ကူအိမ်နဲ့ကြက်ခိုးတွေကိုခါချနေတော့တယ်စပွဲပေါ်ကကြွေပန်းအိုးကိုအမတ်တမတ်လက်နဲ့တိုက်ချလိုက်မိပန်းအိုလေးကြာကွဲတဲ့အတန်းမှာကျွန်တော်ထိတ်လန့်စွာအံ့ဩစွာလန့်ဖြားမိပါပေါခန်းစည်းစာတွေလေးကံဖင်နှွဲစွာလွင့်နေတာဆလိတ်မီးကိုယ်တွေနံတရားမပါပဲဦးနေတာနှင်းစီရွက်ကလေးတွေနေစီပွင့်ပေါ်ကနေလူမသိသူမသိကြွေကြချောက်တွေ့နေတာအလောင်းထုတ်ပြီးစအတုပအိမ်မှာတယောက်ထဲကျန်းနေရခဲ့သူပမာမြောင်ကြီးစနစ်ချစ်ချင်းမြတ်တာမှာဘယ်တော့မှတန်တက်ခွင့်မရတဲ့အောက်တန်းအတင်းတဲမှာချစ်ချင်းမြတ်တာမှာဖလားရဖို့ဘယ်တော့မှမသေးကြတော့ပါလာပါတဲ့နာကျင်မှုတွေဟာတကယ်ရှိပါတယ်လာပါတဲ့လွဲချော်မှုတွေဟာတကယ်ရှိပါတယ်အဆုံးသက်သေးကြတဲ့တိုက်စစ်မှုတူရှော့ထိုးဖြတ်ထုတ်ခံလိုက်ရတယ်လို့ပေါ့ဖီနေငယ်ဟာကြောက်တောင်နံရံကိုအသက်နဲ့ရင်းပြီးဝင်းတိုက်ခဲ့ပေမဲ့ပြန်လဲမရှင်သန်နိုင်ခဲ့ပါပြန်လာမယ်ဆိုတာအခုဘဝလားနောက်ဘဝတစ်ခုအတွက်လားငါကလည်း secret ပြာကိုတောင်အသက်နဲ့ရင်းပြီးခြွေတင်နေဆိုတာမျိုးယူမိုက်မှုဟာစေမမီဘူးယူမိုက်မှုဟာစေမတိုးဘူးယူမိုက်မှုဟာကျွမ်းနေတဲ့ယောဂအဲ့ယောဂရဲ့ငါဟာကိုကိုကိုမိစာလိုပြစ်ထက်ထားတာလေတွေကလည်းမျက်နှာကိုဗလိဒါနဲ့ချစ်တယ်လို့ငါတိုက်ခတ်နေမိပုံဟာတုံးရင်နေတော့တာပဲငါတုံရင်နေမိပုံဟာထိတ်လန့်စရာပဲပူပြင်းလောင်မြိုင်မှုမရှိရင်အဲ့ဒီငရဲဟာအတူကြီးဖြစ်နေမှာပေါ့ကျွမ်းမြေလောင်မြိုင်မှုမရှိရဲ့ငရဲဟာတော်တော်ပြင်းစရာကောင်းပါပဲပျော်ခြင်းလို့ထားခဲ့မယ်ဆိုပျော်စေခြင်းလို့နေခဲ့မှာ
စလမ်းမရှင်ကြံရရသူဟာစလမ်းမအသက်ရှင်ရဲ့ကြံနေရခဲ့ရသူဟာဇက်လိုက်လို့လဲကြပေါ်ဇက်လိုက်ဟာလဲလူချမ်းလို့တေးရတော့မှာပေါ့တိတ်ဆိတ်ကွဲကျေနေတဲ့အခန်းဟာမိမမိတ်ပဲကြံခဲ့တယ်တိတ်ဆိတ်ငိမ့်တက်နေတဲ့အခန်းကိုတကားမပိတ်ပဲထားခဲ့တယ်ခွေးဘဝရောက်ရင်ခွေးလိုနတ်ဘဝရောက်ရင်နတ်လိုဆက်ဆက်ဆက်လက်မျောငေးနေကြလို့မျောငေးဆက်တော့ပလာစာရွယ်လေးလိုစောင့်နေတယ်အချက်ကြပြလိုလာပါကိုကိုရေးပါဟင်းဒီဟင်းရွက်တွေလိုစောင့်နေတယ်မိဖို့ချောင်းလိုလာပါကိုမြတ်တာကိုသုံးဆောင်မိဝဲပါမိဒီလေးလိုစောင့်နေတယ်လျှက်စက်တက်လို့လာပါကိုဘွားကိုလင်းမှာစမ်းချောင်းလေးလို့စောက်နေမလားပန်းမွင့်လေးတွေလို့စီမျောခဲ့မယ်မင်းကိုမွေးမြတင်းရှာစေမယ်ယောဂတစ်ခုလို့စောက်နေမလားစေဝါလို့အရောက်လာခဲ့မယ်မင်းတရားကိုကုစားမယ်ဘယင်မှာတပါလို့စောင့်နေမလားတစ္ဆာရှိဂျုံယုံတယောက်လို့လာခဲ့မယ်မင်းဘဝကိုအလုတ်အကျွေးပြုမယ်ချိတ်ကိုငါဝင်ဟတ်တယ်လို့ထီထီမိမိတနတ်ထဲကကြည်စံပြေးထွက်လာတယ်လို့ဖြောင်တန်းစွာငါကလေယာဘဝမှာရောင်းနေရင်မင်းကကောက်ပဲသီးနှံလို့ပေါ့မင်းကဂီတာဘဝမှာရောင်းနေရင်ငါကတချင်းအဖြစ်လာမှာပေါ့ကြည်ပါလားကံရည်ပြင်းတဲ့ကြည်ကြည်ချင်းတဲ့အရေးမှာတော့မြစ်တာရောင်ဟာလက်လက်ထားလို့မင်းကဘာမှာငါတရားဟာတနေ့ထုံကားလာမှာပါတသက်လုံးသူ့ကြုံခံရစေနွားဟာတပိုးရုံကိုမငင်းခဲ့သလိုပဲငါလဲမြစ်တာတန်းချရင်တရားကထထဟောင်းနေမိတော့မယ်အဲ့ဒီစကားဘဝဆုံးတော့တန်တရားမဆုံးဘူးဟုတ်ကဲ့ပါရှင်ညောင်ကြီး71ကနေ73အထိဖတ်ပြခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့သူတို့တယောက်ချင်းစီကိုကျေးဇူးများကြီးတင်ပါတယ်ရှင်။